အမေဆွေများခမားခရစ်တော် online တင်နာဆီစဉ်ကမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်နဲ့နှုတ်ကွတ်ဆက်တာပါတယ်ဒီကနေ့တော့ကိုပြုတဲ့အချိုးမပြုပဲရတဲ့အချိုးနဲ့ဘုရားသခင်ဂျေဇုတော်ဆိုရဲကောင်းစဉ်နဲ့ဝင် Gamma ဖြစ်ပါတယ်ယခုဖြစ်စုပါမာကန်တုံးမနဲ့ပြုသည်မြာအကောင်းဆုံးရှိတဲ့အချိန်အနာကတ်မှာအချိုးဖြစ်ထွန်းမယ်ကောင်းတာ ลุกยืนก้าวเนี่ยจูไม่ก้าวน่ะลุกยืนไม่ก้าวเนี่ยจูเปลี่ยนย่แม้กูลงมากูซ้าย่แม้เบเพียกามาอลกาနေยင်းเนี่ยลาปี้တယ်ဆိုတာမရှိပါဘူးဆိုကြပါတယ်ဒါကလူသားတိုင်းลักษณะเนี่ยအမှန်တရားဖြစ်ပါတယ်ဒါကိုกูပြုတ်တော့အကျိုးလို့ခေါ်ပါရခင်ဗျဒီတရားကိုခရစ်စเตียนဘာသာရှို့တောင်းကကြည့်ရင်ပြင်လဲရေမျက်နှာပြင်ကိုမြင်ရတဲ့သဘောပဲဖြစ်ပါတယ်တမချမ်းသာမှာလူအုပ်နှောက်နေမတိနားမလည်နိုင်နေ ေလူရဲ့ဝိညာဉ်နဲ့သာတည်နှားလေနိုင်တဲ့အကြောင်းရာပေါင်းများစွာရှိပါတယ်ထိုထဲကတည်ခြင်းတရားနဲ့နောင်ဘဝရှင်ခြင်းတရားဆိုတဲ့အစလေးနှစ်စကိုဆွဲထုတ်ပြချင်ပါတယ်ဘယ်လူသားကမှဘာမှမလို့ရပဲမိမိရဲ့ကံပါပဲတည်ခြင်းနဲ့နောင်ဘဝရှင်ခြင်းဆိုတဲ့အကျိုးတရားကိုရရှိနေကြတယ်လေရှိလောင်းလူကဘာမှ လုလို့မရသလိုလေမရှိအောင်လဲဘာမှလုလို့မရဘူးလေကတော့ရှိနေတယ်ထုံနစ်တူလူသားတယောက်ဖြစ်လာအောင်ကိုကဘာမှလုလို့မရသလိုလူသားတယောက်ဖြစ်မလာအောင်ကိုကဘာမှလုလို့မရဘဲနဲ့ကိုကလူဖြစ်နေတယ်ဒီသဘောပဲဖြစ်ပါတယ်ဆိုလာကတည်ခြင်းနဲ့ຫນောင် بوا ရှင်ခြင်းကလူကိုအစိုးရနေတယ်ဆိုတဲ့သဘောပဲဖြစ်ပါတယ်ဒီကနေ့တော့ကပ္ပသမိုင်းကိုကြည်မလားမြင့်ောက် အချင်းနေကိုကြိမလားလူတွေလူတွေလောက်အောင်မတီးတင်းမဲနဲ့နော်တီးပြီးတော့မှနောင်ဘွားကိုကုပြောင်းနေကြရတယ်ဒါဟာကုပြုတ်ရဲ့အကျိုးမဟုတ်ဘူးမိတ်ဆွေလည်းတစ်နေ့တီးပြီးတော့မှနောင်ဘွားမှာအသက်ရှင်ရမယ်ဒီတီးခြင်းနဲ့အရှင်ခြင်းအတွဲအသင်အသေးချာကြိုးစားပြီးတော့မှလုံဆောင်နိုင်တာလည်းမရှိသလိုမတော်တဆပြုတ်မှုမိနေတာလည်းမရှိပါဘူး ဒါကြောင့်မိတ်ဆွေကိုကျွန်တော်တင်သားလေးစေချင်နေတာကတည်ခြင်းဆိုတာတင်ပြွ့တဲ့အချိုးနဲ့ဘာမှမဆိုင်ဘူး။မပြွ့ပဲရတဲ့အချိုးဖြစ်တဲ့အတွက်တည်ခြင်းတရားအတွက်တင်ပါမှရွေးချယ်ပိုင်ခွင့်မရှိဘူး။ခြုံနေတူနောင်ဘွ့အသက်ရှင်ခြင်းတရားအတွက်ဘယ်ရောက်မယ်ဘယ်ပေါက်မယ်ဆိုတာရွေးချယ်ပိုင်ခွင့်မရှိဘူး။ ဒီနေရာမှာကိုပြုတ်တဲ့အချိုးကိုအကူလို့မရဘူး။ဘာမှတုံးစားလို့မရဘူးလို့ပြောချင်တာဖြစ်ပါတယ်။ဒါဆိုရင်တေချင်းတရားရဲ့အချောင်းတရားကဘာလဲတဲ့။ရောမအခန်း၅စာပိုက်စနေမှာဇလေ ठी ကိုအခြေခံရှင်းပြပါဗယ်။စာပိုက်စနေမှာဤအကြောင်းရာဟူမူကအပစ်တရားတွေတက်တော့ တူအဖြင့်ဤလောကတို့ဝင်၍အပြစ်တရားအဖြင့်တေကျင်းတရားဝင်နေနေဤလူအပေါင်းတို့သည်အပြစ်ရှိတော့ကြောင့်တေကျင်းတို့ရောက်ရကြဤလို့တွေ့ရပါတယ်ဟောလူတည်ရတာကလောကရဲ့အပြစ်ကြောင့်လူသားအလုံးရဲ့ဖခင်အာဒံကဖခင်ကိုပြစ်မှားလို့လောကမှာအပြစ်ရှိလာပြီတော့တေကျင်းတရားဆိုတာရှိလာတယ်လို့ပြောနေတာဖြစ်ပါတယ်စာပိုဒ်23မှာပြညတ်တရား ကိုယ်မထာမိတိုင်းအာအီလောက၌အပြစ်ရှိဤအဘေပြညက်တရားမြမရှိလင်အပြစ်ရှိတိဟုမှတ်เสียမရှိလူတွေ့ရတယ်ပြညက်တရားဆိုတာဘာသာတရားကိုဆိုလိုပါတယ်လူဟာဘယ်တရားကိုကျင့်ရမလဲဆိုတာမသိရင်လဲလောကမှာအပြစ်ရှိနေတာပဲလို့ပြောချင်တာဖြစ်ပါတယ်စာပိုဒ်၄၄မှာ တို့တောလေအာဒံလက်ထက်မှာစား၍မောရှေလက်ထက်တိုင်အောင်တေခြင်းတရားသည်အစိုးရဤအာဒံပြစ်မှားသည်နီးတူမပြစ်မှားသောသူကိုပင်အစိုးရဤသူအာဒံသည်နောက်လာလတံသောသူပုံပုံမှာဖြစ်သည်လို့တွေ့ရပါတယ် BC 1500မှာမောရှေအဖင်လောကမှာဘာသာတရားဆိုတာရှိလာပြင်မဲ့ဘာသာတရားမရှိတဲ့လူရောရှိတဲ့လူရောလူသားအလုံးကိုဖှ့ခင်အာဒံရဲ့မြူးပြိစ အပြစ်ကအဆိုးရရတယ်။ဒါကြောင့်တေကြရတယ်လို့ပြောချင်တာဖြစ်ပါတယ်။ထူအားတန်သည်နောက်လာလာတန်သောသူပုံပေါ်မှာဖြစ်သည်ဆိုတာကအာတန်ရဲ့အပြစ်ကြောင့်လူသားအလုံးတေကြရတဲ့ကဲ့သို့ယေရှုခရစ်တော်ရဲ့ကောင်းမှုကြောင့်လူသားအလုံးအသက်ရှင်ကြမယ်လို့ပြောချင်တာဖြစ်ပါတယ်။အတိပဲကတော့အပြစ်ကြောင့်တေတာဖြစ်လို့အလုံးငရဲကြမယ်။ဒါပေမဲ့ 除了别转，一少块转个老瓦个寨嘛，古早阿爹看比多样妙嘛，阿爹阿卡对坚固，阿姆比阿爹变新开了转，一少块转干部将路打阿路，我也加些将我们西绕布路标进那批把人，咋个票子看进入阿路可人，进入阿不路来看下新来的嘞，用几多钱进入将该点进入幺幺一过路了幺点么票子看得那肉么也批得利了。 တွေ့ရပါတယ်။ဒါကြောင့်ပရောဖက်ကြီးဟိုးတော်ဖြစ်တဲ့ယေရှုခရစ်တော်ကိုမိမိအသက်တခင်ကယ်တင်ရှင်ဖြစ်ယုံကြည်လက်ခံလိုက်ပါဓမ္မမိတ်ဆွေများခမနေ့စဉ်간၃ပါး ਨੇ ကျူးလွန်နေတဲ့အပြစ်ကလည်းတိတိလေးမဟုတ်သလိုသင်မပြုပဲရတယ်အပြစ်ကတော့အကြီးကြီးပါပဲ။ဒါပေမဲ့ပရောဖက်ကြီးဆိုတော့ကထုံနှဘာတဲ့ပုံပြီးတော့မှကြီးတယ်ဆိုတော့ကိုနားလဲပြီတော့မှ เยซูคริสต์တော်ကိုယုံကြည်လက်ခံလိုက်ပါလို့တက်တွင်နဲ့និကုံချော့ရပါတယ်အလုံးကိုဖျားသခင်တည်တဖန်ကောင်းချီးပေးပါစေအာမင်